ဒီနေ့တွေကကနုတ်ပေါင်းလေးတစ်ခုလောက်ခေါ်ရောနဲ့ဆွဲကြည့်ကြအောင်ပထမဆုံးကအဝိုင်းလေးတစ်ဝိုင်းကိုစတင်လိုက်တယ်ပေါ့နော်သူ့ကို copy လုပ်ခြင်းတဲ့အခါကျတော့ plug key ပညာဆွဲတဲ့အနေထားမှာ shift key လေးကိုဖိပါပေါ့နော် shift key လေးကိုဖိမှသာလျှင်ပညာအတန်းလိုက်ရရှိမှာဖြစ်တယ်ဒီနှစ်ခုကိုကျွန်တော်တို့ well နဲ့ပေါင်းလိုက်မယ်ဒါဆိုရင်တို့ရဲ့အနေထားလေးကအဝိုင်းနှစ်ဝိုင်းကိုပေါင်းစည်းထားတဲ့အပိုင်းတစ်ခုလောက်ကိုကျွန်တော်တို့အကျန်းတည်ယူလိုက်ပြီဘောင်းထူပါးတွေစတုတ်ခတ်တဲ့ဘိုင်းတွေတခါတည်းဝင်ခဲ့မလားဒီမှာဝင်လို့ရတယ်ဒါမိမိတို့နှစ်သက်ရာဝင်ပေါ့နော်ဒီဘက်မှာကာလာပြောင်းကြီးဖြစ်နေရင်မသေးကြဘူးအဆင်မပြေဘူးအဲ့တော့ gradient ရွေးဆက်မှုလေးတစ်ချက်လောက်တော့သွားကြည့်အောင်ဒီမှာကျွန်တော်အတွင်းပိုင်းကိုပဲဦးစားပေးလိုက်ခြင်းနဲ့ဒီပုံစံအနေထားအနေနဲ့တစ်ခုလောက်အခြေတည်ပြီးတော့စသွားကြည့်အောင်ပါအဲ့လိုပြီးသွားပြီကျွန်တော်တို့ဒီဘက်မှာပန်ထူးတွေ freehand ထူးတွေ2 point line တွေစသည်အဖြစ်ဒီ line လေးတွေရဲ့သုံးပုံသုံးနည်းတွေကိုလည်းသိစေချင်တယ်ပေါ့နော် freehand ထူးကတော့ထားပါတော့ဒါကတော့ကိုမိမိမောက်နိုင်တဲ့ scale ပေါ်မှာမူတည်ပြီးတော့ဒါအဆင်ပြေနိုင်တယ်ပေါ့နော်အဲ့တော့လူသုံးများတဲ့3 point curve တို့ပန်ထူးတို့ဒီ polyline တို့ဒါတွေကတော့လူသုံးလဲများတယ်ပေါ့နော်လူသုံးလဲများတယ်အထူးသဖြင့်ပန်ထူးတွေသွားတဲ့အခါမှာပိုးပြီးတော့အရေးကြီးမယ်ပေါ့နော်3 point ကတ်ရဲ့ပန်ထူးရဲ့အဲ့ဒီ point နှစ်ခုရဲ့အသုံးပြုပုံထူးခြားမှုလေးတွေကိုလည်းဒါလည်းသိစေချင်တယ်ဒါကြောင့်မလို့ဒီနေ့မှာတော့ပန်ထူးလေးနဲ့တစ်ချက်သွားပေးလိုက်ပဲဒီနေရာအခြေအနေမှာတော့ကျွန်တော်တို့ကအများကြီးတော့လည်းမလိုအပ်ပါဘူးပေါ့နော်ဒီဘက်မှာမမေလိုချင်တဲ့ point တစ်ခုဒီဘက်မှာထားလိုက်ပြီရှေ့လေးဝင်လိုက်မယ်ဒီဘက်မှာဒုက္ခပေါ့နော်အဲ့တော့ဒီဘက်မှာအဖြောင့်နေနဲ့ဒီအဝိုင်းကိုဗဟိုပြုပြီးတော့ထပ်မှာခိုင်လိုင်းလေးနဲ့တစ်ချောင်းတက်ပေးထားတယ်ပြီးသားပြီဆိုရင်ကျွန်တော်တို့ဒီအမြင်လေးကိုကျွန်တော်တို့ကရနိုင်သမျှ white လာတဲ့အနေထားရအောင်ဒီဘက်မှာဆွဲပြီးတော့ကာမယ်ဒီအပေါ်မှာရှိတဲ့ထိတ်ကလေးကိုကျတော့အပေါ်နဲ့အောက်ကိုတိတ်တိတ်မမတ်ပုံစံမျိုးလေးလောက်သွားကြည့်မယ်မြန်မာကနုတ်မြန်မာအနုပညာလေးတွေပုံဖော်တဲ့အခါမှာညောင်ရွက်လေးတွေတို့သိရွက်လေးတွေတို့စသည်အပြင်ပုံဖော်မယ်ဆိုရင်လည်းဒီပုံစံကိုပဲကျွန်တော်တို့သွားမှာပေါ့နော် line တစ်ချောင်းပဲယူပြီးတော့အမြင်တစ်မြင်ကိုဆွဲဆန့်ပြီးတော့ပုံဖော်ယူရပါတယ် okay ဒီမှာလမ်းကြောင်းလေးအနေထားလေးတစ်ခုတော့ရသွားပြီပြီးသားပြီဆိုရင်သူ့ကို plug key ကိုနှိပ်ပြီးတော့ copy ယူကြည့်ရအောင် copy ယူတဲ့အခါမှာဒီဘက်မှာတစ်ဖက်ဆွဲလိုက် control လေးဖိလိုက်မှသာလေသူ့ရဲ့ scale ကြအကွာဝေးတိုင်းရောက်ရှိမယ်ရရှိလာမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်တို့ကဒီလိုနေရာမျိုးမှာ combine နဲ့ပေါင်းရမယ့်အခြေအနေတွေရှိတယ်ပေါ့နော်အကယ်၍များကိုက combine နဲ့ပေါင်းရမယ့်အခြေအနေတွေကိုစိတ်ရှုပ်တယ်ဆိုရင်ဒီမှာတခါတည်းပန်ထူးနဲ့ဒီကအဆက်နဲ့ဒီကအဆက်နဲ့ကိုကျွန်တော်တို့တခါတည်းဖြတ်ပေးခဲ့မယ်ဆိုရင်တော့ပိုကောင်းပါတယ်ပေါ့နော်ဒီဘက်မှာ smart face tool လေးနဲ့ကာလာဖြည့်ကြည့်အောင်ကာလာဖြည့်လိုက်မယ်ပြီးသွားရင်ဒီမှာရရှိလာတဲ့ဘိုင်းကိုလည်းပဲgradient color အနေနဲ့ရောဆက်မှာလားပေါ့နော်လောလောဆယ်တော့သူ့ကိုနောက်ပို့မယ် frame တစ်ခုနဲ့တစ်ခု object တွေထက်လာတဲ့အခါမှာရှေ့ပို့ရတဲ့ဘိုင်းနောက်ပို့ရတဲ့ဘိုင်းတွေရှိလာမယ်ပေါ့နော်အဲ့လိုနောက်ပို့ခြင်းနဲ့ဆိုရင်တစ်စင်ချင်းနောက်ပို့ခြင်းနဲ့ဆိုရင် control key နဲ့ pay down ကိုနှိပ်ပြီးတော့ပို့ပေးပါပေါ့များများဆဆဖြစ်လာတဲ့အခြေအနေမျိုးမှာဆိုရင်တော့တခါတည်း control N ကိုနှိပ်လိုက်ပေါ့နော်control N ကိုနှိပ်ပြီးတော့သွားရပါတယ်ရပြီဒီကောက်ကြောင်းလမ်းလေးတစ်ခုရပြီပေါ့နော်ပြီးသားရင်သူ့ကိုကျွန်တော်တို့ကဒီလိုတရားနဲ့ပဲထားမလား gradient color အနေနဲ့ရောဆက်အောင်မလားရောဆက်မယ်ဆိုရင်လည်းထုံးစံတိုင်းပါပဲ gradient 2ကိုရွေးပြီးတော့ရပြီအဲ့လိုအဖြစ်မိမိတို့ဒီကိုကြိုက်တဲ့ color ရောဆက်မှုလေးတွေကိုပြုပြီးတော့အသုံးပြုလို့ရတယ်ဒီမှာတော့ကျွန်တော်နီအောင်လေးကိုပဲဦးစားပေးစနစ်အနေနဲ့သုံးလိုက်ပါမယ်โอเคဒီဘက်မှာအဝိုင်းနှစ်ဝိုင်းပူးပြီးတော့
ပြင်ဆင်ခဲ့ရတဲ့အပိုင်းလေးရယ်ပြင်ဆင်ခဲ့ရတဲ့အပိုင်းရယ်ဒီဘက်မှာညောင်ရက်တရံပုံစံတစ်ခုရသွားပြီပြီးသွားပြီဆိုရင်ဒီကောင်လေးကိုကျွန်တော်တို့က copy လေးတစ်ချက်ကူးကြည့်အောင် plug key ကိုနှိပ်ပေးပါတောင်းကိုဆွဲပြီးတော့ shift key လေးဖိပါပေါ့ဒါဆိုရင်သူကဒီအောက်မှာနှစ်ထပ်ကွမ်းအနေနဲ့ဒီဘက်မှာရောက်လာပြီကာလာလေးတွေတူညီလို့ကျွန်တော်တို့ပြန်ပြီးတော့ပြင်ဆင်ခြင်းနဲ့ဆိုရင်ဒီဘက်မှာ reverse page လို့ဆိုတာရှိတယ်เนาะဒါလေးနဲ့တစ်ချက်သွားလို့ရပါတယ်ကာလာလေးတွေလည်းမိမိတို့နှစ်သက်ရပြင်ဆင်ပြောင်းလဲပါပေါ့โอเคဒီလိုပုံစံလေးတစ်ချက်လောက်ဒါကို copy ကူးလိုက်ပြီပေါ့เนาะပြီးသွားရင်ကျွန်တော်တို့ဘာလုပ်မလဲဘေးကနေပြီးတော့တွန့်လိန်တဲ့အနေထားလေးတွေရအောင်သွားကြည့်မယ်ဒါဆိုရင်လည်းပဲပန်တူးနဲ့ပဲကျွန်တော်တို့တစ်ချက်သွားကြည့်ပါမယ်ဒီမှာတစ်ချက်နှိပ်မယ်ဒီမှာ35ဒီဂရီလောက်စောင်းလိုက်ပေါ့နော်35ဒီဂရီလောက်တစ်ချက်စောင်းမယ်ဒီမှာလမ်းကြောင်းတစ်ချက်ပေးမယ်ပြီးရင်ဒီမှာတစ်ချက်လမ်းကြောင်းပေးမယ်ဟိုးတလောတော့ကျွန်တော်ပြောခဲ့တဲ့မီတောက်စတိုင်လေးတွေသင်ခန်းစာနဲ့တူပါတယ်နော်ဒါလေးကမြန်မာကနုတ်တွေမှာသုံးရတဲ့အသုံးများတဲ့ပုံဖော်မှုတစ်ခုပါဒါလေးကိုညီညာလေးဘေးကို white သွားလိုက်မယ်ပြီးသားပြီဆိုရင်ဒီနေရာလေးမှာလည်း point ချက်ထားပြီးတော့ဒါလေးကိုတစ်ချက်ဆွဲလိုက်ပါအဲလိုဆိုတော့ဒီတောင်လေးကအချုံတောင်းချွန်လေးပုံစံလေးဖြစ်တော့သူ့မှာလည်းပဲတစ်စင်ညောင်ရွက်ပုံစံလေးတစ်ခုဖြစ်သွားတယ်ပေါ့နော်ပြီးသွားရင်ဒီဘက်မှာ white တစ်ခုရှိသေးတယ်အလားလေးကိုသွားတဲ့အခါကျတော့ပြောင်းပြန်အနေနဲ့သွားခြင်းသလားပြောင်းပြန်အနေနဲ့သွားခြင်းသလားဆိုလိုတာကဒီလိုဒဲအနေနဲ့ကုန်းပါလားဒါမှမဟုတ်ရင်လည်းပဲဒီမှာရှိတဲ့အမြင့်တန်းလေးတွေကိုလည်းပြင်ဆင်ပါလားပေါ့နော်ဒါလေးလည်းကိုဘယ်လိုပုံစံလေးကလှမလဲဆိုတာအချိန်လေးတစ်ချက်ကြည့်ပါဒီမှာတစ်ချက်တူကပေါ့ဒါလေးကိုတစ်ချက်ဆွဲကားလိုက်မယ်ဒီမှာလည်းပဲအဖျားချွန်တဲ့ပုံစံလေးတစ်ချက်လိုချင်တာပေါ့အရင်မှာပို့ပြီးတော့တုတ်တယ်နော်အဲတော့ဒီဘက်မှာတစ်ချက်သွားလိုက်ပါပြီโอเคအဲ့လိုလေးတစ်ခုရပြီးသွားပြီဆိုရင်သူ့ကိုလည်း copy ကူးလိုက်မယ် black key ကိုနှိပ်မယ်ဒီဘက်မှာဆက်ပြောက်ကိုဖိဆွဲတယ် control key ဖိပြီးမှချလိုက်တယ်ဒါဆိုရင်သူတို့ရဲ့အကွာဝေးကဘယ်ညာအကွာဝေးအညီနေတဲ့တစ်ခါလေးဖြစ်သွားတယ်ပေါ့နော်ဒါပြီအကယ်၍စမတ်ဖေး2နဲ့ကာလာဖြစ်ရတာအဆင်ပြေလောက်လားကြည့်ပါအပြေလာဘူးဆိုရင်ဒီဘက်မှာတစ်ခါလေးကျွန်တော်တို့ဒီနှစ်ခုကိုတစ်ခါလေးပေါင်းဆက်ခဲ့လိုက်မယ်မဟုတ်လေသူတို့ကအောက်မှာဒီမှာဖြစ်တဲ့ကြောင့်မလို့ပြဿနာမရှိဘူးဒီမှာစမတ်ဖေး2လေးနဲ့ကာလာဖြစ်ကြည့်လိုက်မယ်စမတ်ဖေး2သွားတဲ့အခါမှာဆေးဆက်မှုပေါ့နော်ထိဆက်မှုမရှိရင်အဓိကတော့ကာလာပေါက်ထွက်သွားတဲ့ပြဿနာတွေရှိတာပေါ့အဲ့ဒါကြောင့်မလို့ကျွန်တော်တို့ကရှိတ်လေးတွေကို join လုပ်ပေးခဲ့ရတဲ့အပိုင်းတွေလည်းရှိတယ်ပေါ့နော်ဒါကြောင့်မလို့ထိဆက်မှုရှိသလားတစ်ချက်ကြည့်ပေးရတာဒီမှာတော့နည်းနည်းလေးပေါ်လွင်သွားအောင်ကျွန်တော်တို့ဒီဘက်မှာဟောဖြစ်လိုက်မယ်သူ့လည်းပဲ gradient color အနေနဲ့ရောဆက်ချင်သလားဒါဆိုရင်ကျွန်တော်တို့ G ကိုနှိပ်ပြီးတော့ gradient copy ယူလိုက်မယ်ဒီဘက်မှာရှိတဲ့ကိုလိုချင်တဲ့ gradient မျိုးစားတစ်ခုခုကိုနှိပ်လိုက်အောင်ပါပဲ color တွေရဲ့အသွားလာကတူညီနေတယ်ဆိုရင်ကျွန်တော်တို့ gradient ဖြစ်နေတဲ့အချိန်မှာ river face ကိုနှိပ်ပြီးတော့သူတို့ရဲ့မတူညီတဲ့ပုံစံလေးတွေကိုဒါပြသသွားလို့ရတယ်ပေါ့နော်ပြသသွားလို့ရတယ်ပြီးသားပြီဆိုရင်သူ့ကိုနှောက်ပို့ပါမယ် control နဲ့ pay down ကိုနှိပ်ပြီးတော့နှောက်ပို့လိုက်မယ်ဒီပတ်လမ်းကြောင်းကြီးမလိုအပ်ရင်ဖြုတ်ပြပါပေါ့ကဲ၍ရှင်းတစ်ခုရဲ့ထိစပ်မှုကဒီပုံစံဖြစ်နေတယ်ဆိုရင်ကျွန်တော်တို့ကမလုပ်ပြရမလဲ object ထဲမှာ control shift Q ကိုနှိပ်ပြီးတော့ shape 2နဲ့ကိုလိုသလိုပြန်ပြီးတော့ပြင်ဆင်ပြောင်းလဲလို့ရပါတယ်
ကျွန်လေးလိုချင်ပြောပါနော်ခါလေးကျတော့တစ်ခုနဲ့တစ်ခုထိစပ်မှု join လုပ်လုပ်ထားတဲ့အခါမှာဆိုရင်အဲ့လိုလေးတွေကျုံတတ်ပါတယ်အဲ့လိုအခြေအနေမျိုးoutline တွေကိုကိုလိုချင်တဲ့ပုံစံတိုင်းပြင်ဆင်ခြင်းနဲ့ဆိုရင် control shift Q object ထဲမှာ canvas outline object နော် canvas outline to object control shift Q ကိုနှိပ်နေပြီးတော့ကျွန်တော်တို့ကပြင်ဆင်ပေးရတယ်အဲ့ဒါလေးကိုကျွန်တော်တို့နည်းနည်းလေးတီးလိုက်ပါဦးမယ်โอเคပြီးသားပြီဆိုရင်နောက်တစ်လိုင်းလောက်ထပ်ဝင်ကြည့်အောင်သူလည်းပဲတူတူပါပဲဒီမှာတစ်ချက်ပေါင်းထည့်လိုက်မယ်ပြီးသားပြီဆိုမှကိုလိုချင်တဲ့ပုံစံလေးကိုဒီမှာပုံဖော်လိုက်မယ်ညာကလေးဒီကဒီမှာ white ကွင်းလေးတစ်ချက်အနေနဲ့သွားလိုက်ပြီပြီးသားပြီဆိုရင်ဒီနေရာမှာလဲဒီမြင်တန်းလေးကိုအောက်ဆွဲချသွားအပြင်သူ့ရဲ့တောင်ချွန်းကလုံးဝိုင်းတဲ့ပုံစံဒီပုံရိပ်ပေါ့နော်အဲ့ဒါလေးဖြစ်သွားမယ်ဒီမှာကျွန်တော်တို့က 2 cap ကိုလုပ်ပြီးတော့ white ကွင်းအနေနဲ့တစ်ချက်သွားမယ်လုံးဝိုင်းနေပေါ့နော်လုံးဝိုင်းနေဆိုတဲ့ပုံစံလေးမိမိလိုအပ်သလိုပြင်ဆင်ပါပြီးသားရင်ဒီဘက်မှာတော့ကျွန်တော်တို့ကဟိုဘက်ဒီဘက်အတူညီတဲ့ပုံစံလေးတစ်ချက်လောက်သွားကြည့်အောင်ဒီပုံစံလေးတစ်ချက်သွားမယ်ဒါကတော့ဒီကအချွန်းအဖျားရှုသွားတဲ့ပုံစံကအဓိကပေါ့နော်အဲ့လိုလေးပြီးသွားပြီဆိုရင်တော့သူ့ကိုလည်းပဲ gradient color လွှတ်ဆိုင်ကြည့်အောင်outline လေးတွေ3ထားတယ်ဆိုတော့သူ့ကိုလည်း3ထားလိုက်မယ် control နဲ့ pay down ကိုနှိပ်ပြီးတော့နောက်ကို pixel လမ်းပြန်ပို့မယ်ပြီးသားပြီဆိုရင်တော့ဒီစိတ်တိုင်းရဒီပုံစံနဲ့ရပြီဆိုရင်တော့ black key ကိုနှိပ်ပြီးတော့ copy photo key လေးဖိပြီးတော့ချမယ်ပြီးသားပြီဆိုမှသူကဒီညာဘက်အစွန်မှာရှိရမှာဆိုတော့သူညာဘက်စွန်ကိုပို့လိုက်မယ်ဒီလိုပဲညာဆွဲတဲ့အခါမှာဆိုရင်ကျွန်တော်တို့ရှစ် key လေးဖိပြီးတော့ချပေးပါပေါ့နော်ဒါမှသာလေသူ့ရဲ့လမ်းကြောင်းကတဲမှတ်တဲ့ပုံစံရရှိမှာဖြစ်တယ်โอเคပြီးသားရင်ဒီဝိုင်းကြီးကကြီးနေသလားကြီးနေရင်ကျွန်တော်တို့နည်းနည်းလေးသိကြည့်အောင်ပြီးရင်သူ့ကို copy လေးတစ်ချက်ယူလိုက်အောင်မယ် black key โอเคဒီပုံစံကောက်ကြောင်းလေးတွေမြန်မာကနုတ်တွေမှာသုံးတတ်ပါတယ်ပေါ့နော်ဒါလေးတစ်ချက်ဆွဲကြည့်တယ်ချက်ဆွဲကြည့်ပါတယ်ဒါလေးကပေါ်ရောက်နေတာလားအဲ့လိုပြီးသားရင်ကျွန်တော်တို့ဒီဟာကကနုတ်လမ်းကြောင်းတစ်ခုအနေနဲ့လည်းယူလို့ရတယ်အပေါ်မှာပြထားတဲ့ပုံစံတိုင်းပဲကျွန်တော်တို့ဒီဓာတ်ပုံလေးတွေတို့ဘာတို့ဘောင်းတွေအတွက်အသုံးပြုမယ်ဆိုရင်လည်းဒါသုံးလို့ရတယ်ပေါ့နော်ဘောင်းလေးအတွက်အသုံးပြုမယ်ဆိုရင်တော့ချွင်းချက်အနေနဲ့သူ့ကို group ဖွဲ့ပြင်မှာပဲရပါမယ်ဒီမွားတဲ့ပုံစံလေးတစ်ချက်လောက်ဖန်တီးမယ်ပြီးသွားပြီဆိုရင်ကျွန်တော်တို့သူ့ကို black key ကိုနှိပ်ဒီမှာလိုချင်တဲ့အကွာဝေးတစ်ချက်နှိပ်ထားမယ် control D နှိပ်ပြီးတော့ဒါဘောင်တန်းဘာသာရေးတွေမှာတွားတဲ့ဘောင်တန်းတစ်ခုအနေနဲ့ပန်းပေါင်တစ်ခုအနေနဲ့လည်းဒါလေးတွေသုံးလို့ရတယ်ပေါ့နော်